ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာကြားလိုက်ရတဲ့လူခေါ်ဘဲတန်ကြောင့်စာဖတ်နေရကနေထပြီးတော့အခန်းတကားကိုဖွင့်ကြည့်လိုက်တဲ့အခါလူတဦးတယောက်မှမတွေ့တာကြောင့်ကုလားဖုံးအံ့ဩသွားပါတယ်ဘသူလဲမောင်လေဘသူမှမရှိဘူးအမဟဲ့ဘသူမှမရှိဘဲနဲ့ဘဲတီးပါမလားဟဲ့အဟုတ်ပြောနေတာပါဆိုမယုံရင်လာကြည့်ပါလားအမဝုန်းငယ်ဖြစ်သူမိမိအောင်ကဒီပူဆောင်လေးကနေအိတ်ရှိတ်ကိုထွက်လာပြီးတကားအဖြစ်ဘက်ကိုကြည့်ပါလေကိုလာဖုံးပြောတဲ့အတိုင်းဘသူမှရှိမနေတာကြောင့်ကိုလာဖုံးကိုတကားပြန်ပိတ်ခိုင်းရင်နဲ့အိမ်နောက်ဘက်ကိုပြန်ဝင်သွားပါလေမိမိအောင်မိပူဆောင်လေးကိုဝင်သွားတာနဲ့ကိုလာဖုံးနဲ့ဖလက်ဆာဆောက်ကိုဆက်ပြီးဖက်နေလိုက်ပါတယ်ထိုစဉ်လူခေါ်ဘဲဆံကိုထပ်မံကြောက်လိုက်ရပြန်ပါလေမောင်လေးဧည့်သည်နဲ့တူတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြည့်လိုက်မယ်ဆောက်ကိုစပွဲပေါ်ပြစ်တင်လိုက်ပြီးအိမ်တကားကိုသွားဖွင့်ကြည့်တဲ့အခါအပြင်မှာဘသူမှရှိမနေပါဘသူမှမရှိဘူးဗျဘယ်ကောင်လက်ဆော့လည်းမသိဘူးဒီတိုင်မှာလက်ဆော့မှကလေးတွေမရှိပါဘူးဟိုဘက်ခန်းမှာကလည်းအဖွားကြီးတစ်ယောက်ပဲရှိတာသူသမီးနဲ့သားကလည်းရုံးသွားနေကြတယ်အောက်ထပ်မှာတော့ကျူရှင်ရှိတယ်ကျူရှင်လာတဲ့ကလေးတွေလာမှမသိတာကလေးတွေကလည်းလုံးဝမထင်ပါဘူးဟာလှုပ်ပြီးတော့ပြင်းစင်းသွားရင်လည်းခြေတန်ကြားရမှာပေါ့ဘဲကကြောင်နေတာဖြစ်မှာပါမိမိအောင်ပြောတာလည်းနီလန်းကြတာမို့တကားကိုပိတ်လိုက်ပြီးစာကိုဆက်ဖတ်နေလိုက်ပါလေမောင်လေးသမင်းစာရင်ပြောနော်တခါလေးစားလိုက်တော့မယ်အမအေးအေးဒါဆိုငါတမုံမဲ့ပြင်လိုက်တော့မယ်ဟုတ်ကဲ့ကျွန်တော်ကဝိုင်းပစ်ခုပေးမယ်လေအမဖြစ်သူကလည်းတမနယ်လုံးပင်ပန်းနေတာကြောင့်ကိုလာဖုံးကအမကိုအကူအညီပေးဖို့တန်ရန်ကနေထားလိုက်ချိန်မှာပဲလူခေါ်ဘဲတန်ကထပ်ပြီးညီလာပြန်ပါလေခွေးမသာတွေ့ကြသေးတာပေါ့ကွာကိုလာဖုံးကပြောပြောဆိုဆိုတကားကိုအမြန်ပြေးဖွင့်ပြီးအပြင်ကိုကြည့်လိုက်တော့လေဘယ်သူမှမတွေ့ရပါကိုလာဖုံးတော့တစ်ချက်ခောက်လဲပါတယ်ဖြစ်ပြန်ပြီလားမောင်လေးဟုတ်တယ်အမတခဲတွေထုတ်ထားလိုက်ဟာအဲ့ဒီလာရင်တကားခောက်လိမ့်မယ်အဲ့ဒီဘဲကဒီခန်းကိုဝက်ကလေးကအရင်လူတွေထပ်ထားခဲ့တာမကြာခဏထပ်ထားမြည်တတ်တယ်ဘဲကကြောင်နေတာဖြစ်မယ်ညနေမှာပဲအစ်စ်တော့ဝင်လိုက်တော့မယ်အမဖြစ်သူမမီအောင်ပြောတဲ့တားရဲ့တကားမှာတက်ထားတဲ့လူခေါ်ဘဲကလေးကိုဖြုတ်ပြီးတခဲကိုထုတ်လိုက်တယ်လို့အတံမြည်တဲ့ဘဲတွေကတခဲနှလုံးကိုလည်းဆွဲဖြုတ်လိုက်ပါလေ။သမင်းဆိုင်အောင်ဟုတ်မလာပြီ။ဘဲကလုံးနဲ့ဘဲကိုတနည်းအားသိထားပြီးတော့မနှက်စာစဖို့နောက်ဘေးခန်းထဲကိုဝင်သွားပါတော့လေ။ညနေစာစားတော့ပြီးတဲ့အချိန်မှာည၈နာရီကျော်နေပါပြီ။မိမိအောင်နဲ့အတော်ဖြစ်သူဒေါ်အေးချင်တို့ကတီဗီထိုင်းကြည့်နေကြတဲ့အချိန်မှာကိုလာဖုံးကစာရေးသားနေပါလေ။ထို့စဉ်လူခေါ်ဘဲကမိလာပြန်ပါလေ။ဟဲ။ဟာ။လူခေါ်ဘဲတံကိုကြားလိုက်ရတဲ့အချိန်မှာမိမိအောင်တဲ့သူကိုလာဖုံးတို့မျိုးလုံးချင်းစုံပြီးကြည့်လိုက်မိကြပါလေ။ကိုလာဖုံးကစာရေးနေရာကနေချက်ချင်းထသွားပြီးလူခေါ်ဘဲနဲ့ခလုတ်ကိုဆက်ဆေးပါလေ။မော်လေး။တခဲတွေထုတ်ထားတယ်မဟုတ်လား။ထုတ်ထားတယ်လေ။ယော့ဒီမှာကြည့်။ကိုလာဖုံးကတခဲထုတ်ထားတဲ့လူခေါ်ဘဲကိုအမဖြစ်သူမိမိအောင်ရဲ့လက်ထဲကိုထည့်ပေးလိုက်ပါလေလက်ထဲကိုရောက်လာတဲ့လူခေါ်ဘဲကိုမိမိအောင်တယောက်တိတ်ချာကြည့်နေစင်ပါပဲဘဲတံကထပ်ပြီးမိလာပါတော့တယ်အော်မလေးတခဲတွေမရှိပါနဲ့လူခေါ်ဘဲကအတန်ထမိလာတာကြောင့်မိမိအောင်ကလက်ထဲမှာကင်ထားတဲ့လူခေါ်ဘဲကိုထိတ်လန့်တကြားနဲ့လွတ်ပြစ်လိုက်ပါလေသူတို့ထူးဆန်းနေပြီအမကြီးဟုတ်တယ်ဟာတခဲထူလာတာတော့အတန်ကမိတယ်ဆိုတော့တရေချောက်တာပဲဖြစ်ရမယ်။သမီးတို့ရေမပြောကြပါနဲ့ဒေါ်လေးဒေါ်လေးချောက်လို့ပါ။အတော်ဖြစ်သူဒေါ်အေးချင်ကမိမိအောင်နဲ့ကိုလာဖုံးတို့ကိုညနေကလေးနဲ့ကြည့်ပြီးပြောနေတာကြောင့်ကိုလာဖုံးတို့လည်းဘာမှဆက်မပြောတော့ပဲအသာငြိမ်နေလိုက်ကြပါလေ။မောင်လေးခဏ။အမဖြစ်သူမိမိအောင်ကမျက်ရည်မျက်ခြေပြပြီးအိတ်ခန်းလေးကိုခေါ်သွားတာကြောင့်ကိုလာဖုံးလည်းသူမနာကိုလိုက်ပါသွားခဲ့ပါလေ။အိမ်ခန်းထဲကိုရောက်တော့မိမိအောင်ကအခန်းတကားကိုပိတ်လိုက်ပါတယ်။သ
ပြောင်းလို့လည်းမှာတော်လေးရှိမအောင်ပြောချင်တော့အခန်းထဲကိုခေါ်လာတာပါကြောင်းလေဒီအိမ်မှာတည့်ရဲရှိတယ်မော်လေးဟေးဟုတ်လို့လားတော်လေးရောငါရောမြင်ရတာဟင်ဘလို့မြင်တာလဲအမငါကတော့ပေးနှန်းကဖြတ်တော့တာအရှိကကြီးကနေဖြတ်တော့တာအဲ့လိုပဲမြင်ရတာ အဲ့ဒါကြောင့်သူအဲ့ရင်မိချောင်းဖွင့်ပေးထားရတာပေါ့အတိအချာမြင်နေဆိုတာဘယ်လိုမျိုးလဲအကောင့်ထဲလိုက်မြင်ရတာလားအကောင့်ထဲလိုက်တော့မဟုတ်ဘူးအရေးလိုမျိုးမဲမဲကြီးပဲမြင်ရတာအမဒီအိမ်ဝယ်တာဘယ်လောက်ကြာပြီလဲဘာရှိအောင်မလဲတက်လာတော့မပြည့်သေးဘူးခေါ်တာကသိလိုက်ရငါက300ဆက်ချလိုက်တာ300နဲ့ဆယ်နဲ့ရလိုက်တယ်ဝယ်တော့ငါရောသိချာမစုံစမ်းငယ်ဘူးလား ဘာကိုစုံစမ်းရမှာလဲအင်းရဲ့ချင်းတွေကိုလေအဲ့ဒီလိုတော့မစုံစမ်းမိဘူးနေရာလဲကောင်းတယ်တိုက်ခန်းကလည်းပြင်ဆင်ပြီးသားဈေးကလည်းတန်လို့ဝယ်လိုက်တာအခုဒီတိုက်ခန်းကိုဈေးချိုချိုနဲ့ရလိုက်တာကိုတော့ကိုလာဖုံးတည်ပါတယ်ကိုလာဖုံးကနေမျိုးတစ်မျိုးမှနေထိုင်ပြီးတော့အလုပ်ကိစ္စနဲ့ရန်ကုန်ကိုရောက်လာတဲ့အခါအမဘုန်းကတော်ဆက်တဲ့မိမိအောင်စင်မှာခိတ္တနေထိုင်ပါတယ်အခုအိမ်ကိုကိုလာဖ
ရှိပါလေစုံနေ6တာလန့်လာရောမရှိဘူးလားအတန်ပေးပြီး6တာတော့မရှိဘူးဟာဒါဆိုကျွန်တော်ကိုမကျင်တယ်လို့6နေတာများလားဟုတ်မယ်ထင်တာပဲဟာသူ့ကိုဘာမှမလုပ်ဘဲနဲ့ဘာကြောင့်6ရလဲမသိဘူးဗျာ6မယ်စားထင်းနံပါတ်လေးချင်းနံပါတ်လေးပေးပေါငါလည်းအဲ့လိုပြောတာပဲအခုထိတော့ထိမပေါက်သေးဘူးလာလာအိမ်ကန်းကိုပြန်သွားကြမယ်တော်ကြတော်လေးတောင်လည်းကြောက်နေအောင်မေဟုတ်ကဲ့အမမိမိအောင်တဲ့တော်အေးကျင်တို့အိမ်မောကြနေကြတဲ့အချိန်မှာကိုလာဖုံးစာထိုင်ရေးနေပါတယ်အချိန်ကလည်းည12နာရီရှိပါပြီမနက်ပိုင်းစာရေးတဲ့အခါအလူခံတွေနဲ့ဈေးတွေရဲ့အတန်တွေကြောင့်စာကိုအာရုံမဆက်နိုင်တော့ညဘက်လူကြီးတိတ်ချိန်မှာပဲစာကိုရေးပြပါတယ်အင်းရှိလမ်းမောင်ကဆွဆွငင်ငင်ဦးလိုက်တဲ့ခွေးဥတန်ကြောင့်စာထဲမှာဆက်နေထားတဲ့ကိုလာဖုံးတရအာရုံဖြတ်သွားပါတော့တယ်ခန္ဓာကနေထပီးဝရဏကနေအင်းရှိလမ်းမကိုကြည့်လိုက်တော့အဖြူရောင်လမ်းမေးခွေးတစ်ကောင်ကတိုက်ပေါ်ကိုမော့ကြည့်ပြီးဆွဆွငင်ငင်ဥလိတာကိုမြင်တွေ့လိုက်ရပါလေမနဆောဆောဆုံးခံကြောက်လာတဲ့အခါကြီးစီထူရင်လေအဲ့ဒီခွေးကဥတက်တယ်လို့အလူခံနေလာရင်လည်းဥတက်လို့တိတ်တော်မထူးဆန်းပေမဲ့တိုက်ပေါ်ကိုမော့ကြည့်ပြီးဥနေတာကတော့အဲနဲ့ထူးဆန်းနေတယ်လို့ကိုလာပေါင်းတွေးမိလိုက်ပါလေမျက်နှာချင်းဆိုင်ကတိုက်ခန်းတွေလေမိတွေပိတ်ပြီးအိတ်ကုန်ကြပါပြီမိုးကလည်းတဖြောင်းဖြောင်းနဲ့ရွာသားပြုတ်နေပါပြီ။အဲ့ဒီချိန်မှာပဲအနောက်မှာတရားရောက်ရှိနေတယ်လို့ခံစားလိုက်ရပြီးချက်သိမ်းမွန်ကြီးများကလည်းအလိုလိုထသွားပါတော့တယ်။စိတ်ထဲမှာမတုံ့မတန့်ဖြစ်လာခဲ့တာကြောင့်အိမ်ထဲကိုပြန်ဝင်ပြီးတော့ဖယားမီပူဇော်လိုက်ပါတယ်။ဖယားမီပူဇော်ပြီးတာနဲ့စာကြည့်စုပ်ဘက်မှာပြန်ထိုင်ပြီးစာဆက်ရေးဖို့ပြင်ဆင်လိုက်ပါတယ်။ကိုလာဖုံးစာရေးနေတဲ့စာကြည့်စုပ်ဘက်ကလမ်းဘက်ကိုမျက်နှာမူထားပြီးတော့ဖယားစင်ကနောက်ကျောက်ဘက်မှာရှိနေပါတယ်။လက်ရဘက်မှာတော့အင်းတကားမာကြီးရှိနေပြီလက်ဝက်ဘက်မှာမှန်ပရင်းပေါက်တကားတစ်ခုရှိလို့နေပါလေတကားမာကြီးနဲ့စာကြီးစွဲခုံကခြေလန်းငါးလန်းစာပဲဝေးပါတယ်ဖျားစင်ကလည်းတကားမာကြီးနဲ့အကွာဝေးတူပါလေဘယ်ဘက်ကမှန်ပရင်းပေါက်ကတော့လက်တကန်းစာပဲရှိပါတယ်အဲ့ဒီလိုနဲ့စာဆက်ရေးဖို့ပြင်လိုက်စင်မှာပဲစုံလက်ကလထိုင်ကိုနောက်ကနေဆွဲပြီးလှည့်လိုက်တာကြောင့်ကိုလာဖုံးနဲ့ရုပ်ရည်ထားရလိုက်ပါတော့တယ်အနောက်ဘက်မှာလည်းဘသူမှရှိမနေပါအလေခမ်းမှာအိတ်နေတဲ့ဒေါ်လေးအေဂျင်စီကဟောက်တန်တောင်ကြားလို့နေရပါတယ်မင်းရမယ်အေးစိနေပါကွာငါကလာမနှောက်ရှက်ပါနဲ့မင်းကလည်းဘာမှလုပ်နေတာမဟုတ်ပါဘူးကုလာဖုံးကတယောက်တည်းပြောဆိုနေစင်ပါပဲမိဘဆောင်တွေကပကံခွက်ရောက်တန်းတဲ့တူအိမ်သားတကားဆွဲပြလိုက်တဲ့အတန်းကိုကြားလိုက်ရတာကြောင့်အမဖြစ်သူတည်ငှတ်ရထဲပြီးအိမ်တော်ဖေးကိုဝင်သွားကြည့်လိုက်ပါတယ်မိဘဆောင်ကရောက်တဲ့အခါအိမ်သားမိကလွယ်ပြီးမိဘဆောင်မိတွေထုံးမထားပါအမအိမ်သာထဲမှာလားအေးတေးနူလာလားမအေးအိမ်သာထဲကပြန်ဖြေတန်းကိုကြားတော့မှအင်းရှိကိုထွက်လာခဲ့ပါလေအမဖြစ်သူအိမ်ခန်းရှိကိုရောက်တဲ့အခါစိတ်ထဲမှာတမျိုးတမုံဖြစ်မိတာကြောင့်အိမ်ခန်းတကားကိုအသာဟပြီးအခန်းထဲကိုချောင်းကြည့်လိုက်ပါလေအဲဒီခါအ
င်မော့ချနေတဲ့အမဖြစ်သူမိမိအောင်ကိုညာအိမ်မိဟာအောင်မှာမြင်တွေ့လိုက်ရတဲ့အခါကိုလာဖုံးတရာကျက်သိမ်းဖြန်းဖြန်းထသွားပါတော့တယ်ထိုစင်မှာပဲအင်သာတကားဖွင့်လာလို့နောက်ဖေးကိုလှည့်ကြည့်လိုက်ပေမဲ့လူရဲ့လူရောင်တော့မမြင်တွေ့ရပါအဲ့ဒီချိန်မှာဖျောက်ကနေအင်သာမိကလူကအလိုလိုပိတ်သွားတာကိုမြင်တွေ့လိုက်ရတော့အလေကမီးတွေကိုအမြန်ဖွင့်လိုက်ရပါတယ်အဲ့ဒီချိန်မှာပဲအရှိကနေဖြတ်သွားတဲ့အဖြူရောင်ရေးတစ်ခုကိုမြင်တွေ့လိုက်ရတာကြောင့်ကိုလာဖုံးတရာအမပြည်သူမိမိအောင်ရဲ့အခန်းတကားကိုအမြန်ဖွင့်ပြီးအရေးကြီးကိုလမ်းပယ်ပေးလိုက်ပါတယ်မောင်လေးဘာဖြစ်လို့လဲအိတ်ခန်းတကားကိုဖွင့်ထားတဲ့အတွက်အပြင်ကအလင်းရောင်တွေဝင်လာခဲ့တာကြောင့်မိမိအောင်တယောက်အိတ်ရာကနေရုပ်ရည်နိုးလာပြီးအခန်းဝါနားမှာရက်နေတဲ့ကိုလာဖုံးကိုမြင်လို့အိတ်ရာတွေကနေအပြင်ကိုထွက်လာပြီးတော့မေးလိုက်ပါတယ်ကျွန်တော်စာရေးနေတော့ကလထိုင်ကိုဆွဲလိုက်တယ်နောက်ဘေးကပကံခွက်ရောက်တဲ့နေကြလို့အမတည်းရင်တော့အင်သာသွားတယ်ထင်ပြီးလာကြည့်တော့အင်သာမိကိုဖွင့်ပြီးတကားပေးထားတယ်ဗျာအဲ့ဒါကျွန်တော်ကအင်သာထဲမှာအမလာလို့မေးတော့အေးလို့ပြန်ဖြေတယ်တည်ရင်တော့လာလာအမလို့မေးတော့လေအေးလို့ထပ်ဖြေတယ်အဲ့ဒါအမအင်သာတက်နေတယ်ထင်ပြီးအရှိကန်းကိုပြန်ထပ်လာတဲ့အချိန်မှာစိတ်ထဲမတင်ကလို့အမရဲ့အခန်းကိုကျွန်တော်ဖွင့်ကြည့်တယ်အမကအဲ့ရပေါ်မှာအိပ်ပျော်နေတာကိုမြင်လိုက်ရတော့ကျွန်တော်တော်ကိုလှန့်သွားတယ်ဗျာအဲ့ဒီအချိန်မှာအင်သာတကားကအလိုလိုဖွင့်လာပြီးမိခလုတ်ကလည်းသူ့ဟာသူပြန်ပိတ်သွားတယ်ဗျာကျွန်တော်လည်းအလေခန့်မိကြောင်းနဲ့ကုန်ဖွင့်ပြီးတော့အချင်းတွေကိုကြည့်နေလိုက်တယ်။ဟဲ့တူတူပြောဒေါ်လေးကြားတော့မယ်။နေရောမဖြစ်သေးဘူး။အဲ့ဒါကိုအသေးစားကြည့်နေတော့နောက်ဘေးကထွက်လာတဲ့အဲ့ဒီအဖြူရောင်အကြီးကြီးကိုမြင်လို့အမရဲ့အခန်းကိုဖွင့်ပြီးလမ်းဖယ်ပေးလိုက်ရတယ်ဗျာ။ဟောတော့တော်တော်ကိုစိုးလာပါလား။အင်ရှိလမ်းမောင်ကခွေးဦးနေလို့ဝရဏာကိုထွက်ကြည့်တော့အဲ့ဒီခွေးကကျွန်တော်တို့တိုက်ခန်းကိုမော့ကြည့်ပြီးတော့ဦးနေတာအမကြီး။ဟဲမိမိအောင်တယောက်ကိုလာဖုံးကိုမျက်လုံးအဝိုင်းသားနဲ့ကြည့်ပြီးတန်တော်ဖြစ်လို့နေပါလေ။ငင်ကြောက်ရင်ငါနဲ့လာအိတ်လေ။ကြောက်တာတော့မကြောက်ပါဘူး။ဒီအိမ်မှာရှိနေတဲ့နာနာဘွားကဘလို့အစွဲကြောင်လဲဆိုတော့သိချင်တယ်။ဟဲပုတ်ကြရရှောင်းမလုံးနဲ့နော်။ဘွားကဒီထက်ပိုချမ်းရင်ငါတို့ဆင်းပြေးနေရအောင်မယ်။သိချင်တာပဲရှိတာပါမလုပ်ပါဘူး။အိမ်ပိုင်ရှင်ကအခုဘယ်မှာရှိနေလဲမာသူကနေမနေတာဘာလို့ဖို့လဲဩဒီအိမ်ကြောင့်သူ့ကိုမေးကြည့်ခြင်းလို့ဖုန်းနံပါတ်ရှိတယ်မလားဖုန်းနံပါတ်တော့ရှိတယ်နေမေးတော့ရောသူကအတိအကျပြောမတယ်လားသူဟာသူနေပါစေမောင်လေးရဲ့ပြဿနာသွားမရှာပါနဲ့ကျွန်တော်ကပြဿနာမရှာပါဘူးသူကသာကျွန်တော်ကိုချောင်းနေတာနင်းစားဆက်ရေးဦးမယ်မလားဟုတ်ကဲ့အေးငါထိုင်ဆောင်ပြရမလားမောင်လေးအမအမအေးစေးအိတ်တော့ကျွန်တော်လည်းစားဆက်ရေးတော့မယ်နောက်မချုံမစင်းနဲ့နော်ပထမလောကသားတွေကငါတို့ကမြင်ရတာမဟုတ်ဘူးအေးမပြန်ရတော့မှကျွန်တော်လည်းစားဆက်ရေးလိုက်အောင်မယ်မနေရင်ငါ့ကိုလာခေါ်နော်တယောက်တည်းမအေးရင်လည်းငါနဲ့လာ၏ဟုတ်ကဲ့အမအေးနင်းတော့ရင်အခန်းမီးတွေပိတ်ခဲ့အောင်ဟုတ်ကဲ့အဲ့ဒီလိုနဲ့အမဖြစ်သူမိမိအောင်အရာတွေကိုဝင်တော့တာနဲ့ကိုလာဖုံးတဲ့အခန်းမေးကိုပိတ်ပေးပြီးတော့အိတ်ရှိကိုပြန်ထွက်ခဲ့ပါလေ။အဲ့ဒီညကတော့အဲ့ဒီလောက်နဲ့ပဲပြီးသွားခဲ့ပါလေ။မောင်လေးနင်းစာရေးမယ်ဆိုရင်ညပိုင်းမရေးနဲ့လေ။အမရနေခဲ့မှကြတော့မနဲ့မိုးလေးမိဆိုတာနဲ့စူးညံနေတာဘလို့လို့ပြီးစာတွေကိုစိတ်ဝင်စားပါလေအမရ။စွန့်ကန်ကြတော့လေအော်လန်နဲ့အလူခံတော့လေလော်ကြီးတွေနဲ့အလူခံနေကြတယ်။ဈေးတွေတွေကလည်းအော်လန်နဲ့ဘယ်လိုလုပ်ပြီးစာရေးလို့ရမလဲအမရ။ဒါလည်းဟုတ်တာပဲ။ဒီနေရာကိုဝယ်မိတာမှားတာပဲဟာ။နေရာကတော့ကောင်းပါလေ။အမန်ကအိမ်ဝယ်မယ်ဆိုရင်ဝယ်မယ့်အိမ်ရဲ့ရာဇဝင်ချောင်းပတ်ဝန်းကျင်ကိုမေးစမ်းကြည့်ပြီးမှဝယ်ရတယ်အမရ။လူမသေးဘူးတဲ့တိုက်ခန်းဆိုတာအစ်စ်တွေတော့ပဲရှိတာဟာ။တက္ကန်သူတွေဆိုရင်လေနေရာကောင်းရင်ဒီစည်းနဲ့ပဲရမှာလေအမရတက္ကန်သိကလူမသိဘူးပဲမဲ့မြေသားတဲ့နေရာဖြစ်အောင်ပါလေလူမသိဘူးတဲ့နေရာဆိုတာမရှိပါဘူးအမရဒီအိမ်မှာရှိနေတဲ့တရေကိုကအစွဲကြောင်လားအစိမ့်တွေတည်ခဲ့တာလားမသိဘူးတခုခုတော့တခုခုပဲအစိမ့်မဲ့တည်တည်အကျက်ပဲတည်တည်ကောင်းကောင်းမွန်မွန်နေပြီးတော့ထိပောက်အောင်သာလှုပ်ပေးစမ်းပါထိပဲပေါအောင်လှုပ်ပေးမလားအမတို့ကိုပဲဖျက်ချောက်မလားတော့မသိဘူး။ရတဲ့စင်းနဲ့သာပြန်ရောက်လိုက်ပါအမရ။ဟဲ့
ที่ได้ข้างของยองไปนอกจากชาวเวียนยอไอ้ที่ได้ข้างมาเตยไม่ชิบุลเปลี่ยวยามละเหที่ได้ข้างของเราเปลี่ยวหน้าตรงอ่ะที่เราไม่ซื้อบ่าวนี่ยอมละมาเว้ยมิวส่งเพื่อนนี่ด้วยละอ๋ออาม่าสุโรจินาก็เตยก็จะน้องกูไม่จีบมันแน่เพื่อนนี่ได้บ่เฮ้ยล่ะเปลี่ยวไม่ยากุลีนี่ก็ปัจจัยสุดแรกเลยทุกสุรพวกเขาไม่จีนก็รู้ชาวด่านนี่มาบ่အမားတို့ကအဲ့လိုက်ရင်ကလေးသေးကလေးမောဆိုတော့6လမ6လပဲသိပါမလဲနေလည်းနေခင်အိပ်ပြီးညဘက်မှာအိပ်ပဲစောင့်ကြည့်ပါလားဟဲအလို့ရှုပ်ခံပြီးတော့မစောင့်နေမှာဘူးသူဟာသူ6ချင်ချောင်းမ6ချင်နေတရားတော်ကတော့ငါတို့ကိုမ6ပဲနင့်ကိုပဲရွေးပြီး6နေရဆိုတော့တရားမှာပဲဖြစ်လိမ့်မယ်ဟာတရားမှာဆိုရင်လေချောချောလှလှလေးဆိုရင်တော့ကောင်းတာပေါ့အမရအဖော်တော်ရသေးတယ်นี่ไอ้ที่โหปะซะตะยันนี่โหลกูโคก็6ตานี่มาฉันก็บ่มาไม่ยอมมีได้บ่อูอะมาเยแกๆงารู้อเปลี่ยนตองมั้ยญาตินี่มาเปลี่ยนยอมมั้ยยาเลยอะมารู้อเปลี่ยนตองให้ฉันเลยนี่แหละดีจะมาไอ้ไหลออกมั้ยเฮ้ไม่ไอ้แหนอูเลยกัสโอกัสพี่โหกัสสังกาเดียวหล่นไหลมั้ยตู้กูซ่องนี่ไหลออเอ๋บ่ไอ้ที่โหลเนี่ยนี่แหละตะนายจ่อละมาတော့အမဖြစ်သူမမီအောင်နဲ့တော့အချင်းတို့နဲ့အပြင်းထွက်သွားကြပါလေ။ကဆိုင်ကအလုံသမားလာမယ်ဆိုလို့နေ့လယ်နှစ်နာရီအထိစောင့်နေခဲ့ပါရယ်။ညလုံးပေါ်စာရေးရမှာဖြစ်တဲ့အတွက်နေ့လယ်နေခင်ခဏအိပ်ဖို့စဉ်းစားမိပြီးအမဖြစ်သူရဲ့အိတ်ခမ်းထဲမှာဝင်အိတ်လိုက်ပါတော့တယ်။ကောင်းရင်ပဲတိုင်နှလုံးကြားထဲမှာညှိနေကြတဲ့ခိုးတန်တွေကြောင့်အိတ်လိုမရပေမဲ့လေခဏအကြာမှာတော့နေ့နေ့ချက်ချက်အိမ်မောချသွားပါတော့တယ်။ညနေ9နာရီလောက်မှာတော့အေးဝဝလေးလေးနဲ့ပြန်လဲနိုးလာခဲ့ပြီးရေမိုးချိုလိုက်ပါလေမိမိအောင်တဲ့တော်အချင်းတို့ပြန်မြောက်သေးတာနဲ့စာကြီးစပွဲမှာထိုင်ပြီးစာကိုရေးနေလိုက်ပါတယ်အဲ့ဒီလုံနဲ့သိပြီးမကြခင်မှာပဲမိုးကတဲကြီးမဲကြီးရွာချလာပါပြီမိကလည်းအလဲကျပြတ်နေတာဆိုတော့ဖုံးအားကိုအမြန်သွင်းရင်းနဲ့တံမီးတွေကိုလည်းအားသွင်းလိုက်ပါတယ်အဲ့ဒီလုံနဲ့ည9နာရီကျော်လောက်မှာတော့ပန်းမိမိအောင်တဲ့တော်အချင်းတို့ပြန်လဲရောက်ရှိလာခဲ့ပါတယ်ทำไมซาบิบิล่ะบ่งนี่มาซาอะเตบูมาดาวซุอดอเวเนนซาบูชวนหยอมเป็นจตาตัวเวลาเกเรอศีบีราบ่อเปียกัสมีวุตมาริมะลาอูมาหอดเดดีเนซายมาพ่นมูจนเราโฟนซะไลน์ปี้ย่ออมายาจนเรามาတော့ตรุลามาเทมีก้าวๆหนอมาเอ้ยาวญาจายินแลซาเยยาวมาโฟอากုံตั้วโลเฮทำไมซาတော့มะล่ะအမတို့နားလိုက်ပါဦးခဏနေမှစားတော့မယ်အေးအေးဒါဆိုငါရေချိုးလိုက်အောင်မယ်ဟုတ်ကဲ့အမအဲ့ဒီလိုနဲ့ပဲညသာစားတော့ကြပြီးည၈နာရီတတိမှမိကပြတ်သွားတာကြောင့်ည၉နာရီလောက်မှအတော်ဖြစ်သူတော်အေးချင်းအိယာဝင်သွားခဲ့ပါလေမိကလည်းမနက်မှပဲပြန်လာမယ်ထင်တယ်ဒီညစားရေးအောင်လို့လာမောင်လေဟုတ်တယ်အမရေးလိုက်အောင်မယ်မိမမလာတာမောင်လေးရေတရက်လေတော့အနားယူလိုက်ပါအောင်လားဟဲ့မျက်စိပြတ်တော့မှာပဲစာမူတွေပေးဖို့ရေးရအောင်မဲဗျနင်းတဘောပဲငါကနေမျက်စိပြတ်မှာဆိုလို့ပြောနေတာကဲငါအိတ်တော့မယ်ပြီးပြန်နေတော့ပြန်မှချင်းကိုက်မယ်နော်ငါနဲ့လာအိတ်ဟုတ်ကဲ့အမအဲ့ဒီတော့နေပဲညစိနေကြော်တော့မှာအမဖြစ်သူမိမိအောင်လဲအိတ်ရဝင်သွားခဲ့ပါပြီတဲကြီးမဲကြီးယွာနေတဲ့မိုးတန်တွေကြားထဲမှာမောပတ်ထုတ်တဲ့အတန်ကိုကြားလိုက်ရပါတယ်အေးဂျေတိုက်ခန်းတွေကတော့မိမိပြီးအိတ်တဲ့အခန်းတွေကအိတ်နေကြပါပြီ။တချို့အိမ်တွေကအိမ်သားတချို့ကတော့ဗရန်ဒါမှာထိုင်ပြီးဖုန်းသုံးနေကြတာကိုမြင်တွေ့နေရပါတယ်။ကိုလာဖုန်းနဲ့ကွန်ပျူတာလက်ပ်တော့တစ်လုံးနဲ့စစရေးပါတော့တယ်။အဲ့ဒီလိုနဲ့ညတကောင်ကျော်လို့မနေ့တနေ့ထုတ်ခံနေလောက်မှာတော့ပထမမှတ်ထားတဲ့အတန်တစ်ခုကိုကြားလိုက်ရပါတော့တယ်။အလဲခန်းတွေကအဝတ်ဗီဒီယိုပေါ်တင်ထားတဲ့လူခေါဘက်ကအတန်တိုးတိုးငင်းငင်းထွက်လာလို့ကိုလာဖုန်းကဆုံးနေထိုင်ကုန်ကိုလှည့်ပြီးအနောက်ကိုလှည့်ကြည့်လိုက်တဲ့အခါဗီဒီယိုဘေးမှာရပ်နေတဲ့အရေးဖြူဖြူတစ်ခုကိုမြင်တွေ့လိုက်ရပါတော့တယ်။ဟာကိုလာဖုံးမြင်တွေ့နေရတဲ့အရေးဖြူကြီးကကျမ်းမြင်ပေါ်ကနေနှစ်ပေအကွာလောက်အပေါ်ကိုမြောက်တက်နေပါလေ။အရေးတရံကလူတစ်ယောက်ရဲ့ခန္ဓာကိုယ်အချိုးစစ်တိုင်းပြည်ပြင်းလာပါလေ။ခေါင်းငိုင်းဆိုင်ကျနေပြီးလေထဲမှာတွဲတောင်းဖြစ်နေတဲ့အရေးကြီးကအမျိုးသားတစ်ယောက်ရဲ့ခန္ဓာကိုယ်အချိုးစစ်ပြီးကြောင်းကိုလာဖုံးသိလိုက်ပါပြီ။ခင်ဗျားကိုကြုံဘာမှမလုပ်ပါဘူးဗျာကြုတ်ကူလည်းမချောက်ပါနဲ့ခင်ဗျားအေးစိတ်မနေနိုင်ရင်တော့ကံမောင်ကဖက်ပြီးမောင်းထုတ်ရလိမ့်မယ်ကိုလာဖုံးရဲ့စကားထံဆုံးမှာ
哎，一些票据个嘞，这新手的路表格打开完了嘞。一些机表格打上嘞，过来碰嘞，他人家个呢面差别，路口白呢白克了不，鞋子龙呢裤皮脱来完了嘞。哎，你那马到啥衣服穿？硬是敢我偏拉开完嘞。那叫么龙妹妹，上午这个人啥大家的马皮脱一遍，那这个嘞阿姆公爷面一大家马步，那个脸么记着呗，啥位生意你来办嘞？陪阿姐嘛，不做他的，阿对没有理解的，阿公干你为么？阿林阳飘飘打钱玩了嘞？人家阿对他的真没个罗，衣服都没得被他的穿，没东西对吧？到以前刚你嘛冲他的没有理解罗，你阿没讲对吧？啥人你讲的？那看你嘛对讲不能我压力大叫，啥意思？我是个蛮不听八卦背来包的，不听八卦背来嘛，那个保姆说我拉给大叫，不听八卦偏碰壁。不然那个拖拉开来跑嘞！阿婆那个大大倒霉妹，哎，那个来钱没得卡，你那伢来面馆叫，叫有的小生点多话嘞。但当时叫叶老大西面没有大条个，一表你来找一千个，肯定别个人工经理啦，阿太那面对大家话嘞。阿表扬底下，旁边坐你个卫生差的对个，过来帮我来么几杯，哎，莫讲你来找一千人面那个的，工经理话嘞。过来碰来江水，奶奶我没妹妹，哎，奶奶我表妹那边，啥子是外婆家的那大妹呢？偷偷给我两杯出来吧嘞。宿舍的大妹一样啊，偷偷也看那个泡茶杯了。大妹样啊，欧尼阿爸妈，我回来帮你吧嘞。过来碰你那个咯，江水没妹妹，我老将苦肉片的压力出来，最近那家，到位今年肯定被个偷偷水果也送杯，小多来帮了嘞。到位今年肯定被个没要开嘛。偷偷个过来碰水果，爹爹妈妈笑了，那个出来一路，想你莫变来妹妹，一切没要了吧？偷偷个过来碰也看那个个撇皮了，跑出大把来。过来碰来那个渐渐变来几只卡，偷偷个不明要了吧？出家的面馆那家，啥啥一点没一点个身上印，走来过来太妈妈太你怎么呗？但妈的个个该老你等我，他们家里也别骂了嘞。这家叫你老你的蛋。阿青阿来，他刚走路，本来在那里泥巴西路泥巴边。第六天嘛，阿爹来不住了，本来妈妈偏难叫，过来帮提巴嘞。他妹妹提前在叫，太阳阿里他比这个阿哥本起来的卡马罗，但嘛这个阿哥改名叫你的，牛大条也一直等我，对面来也巴嘞。下地来他比，你龙那派表兄弟的面那个，叫起阿龙高那叫这个阿哥面白比，太阳嘛偏太来也巴罗嘞。过来帮提啊！阿龙哥，天亮早没回来嘞。那边表弟在西拉萨山里个山边野蛮边来的车嘛。那外边虽然不认得他，阿龙聊不到边。阿宝那女个，他常常他拉开巴嘞。过来碰来，他伢个阿面他边，他家个阿面背来巴嘞。叫人中龙谁个记住你大家？啥啥也不过来，谁问啥了吧？因是没个没背到呗。阿妈往个头上就没有西个大火车辆边来的车嘛呗。头一今年刚一把马西的，比如哪嘛？就在厂里的不得人也得哭哭面对来呀吧嘞。没有阿妈妈听没下帮你的也给我们记着呗。阿妈皮都没有阿姨一看那个面问比着阿妈皮都也比嘛问来来吧嘞。忙累了。好点嘛。问来出来你哈请你问工作嘛呗。这种哭吧问哪了吧阿妈呀。咦困难看看哪么来的你们好不了。没好不过来朋友一片的家长明明奥特要有点差产来比先把狗陪他吧嘞。而你听嘛呗都嘛也风能啊有点差米大路风口虽然能把狗寄来的卡过来朋友不能把骗你吧嘞。毛利你爱我风口你了啦。我靠无理这样风啊啥意思我把我讲给他。咦这嘛你的 phone number 明明奥爷来这个风马帮你的 phone number 给我记笔过来帮你一段给我按奥大吧嘞你有吗这种风我抓进来了没见到那个阿面特别一些啥意思我把个风我就记来这个风口手上那个没对的过来帮你这个不必要当地洗了吧嘞明明奥爷看那个你一边给我脱了吧呗过来帮你那个都嘛要拿给你吃嘛呗过来朋友来看风啊风口手段米拉瓦嘞。阿妈姨
hold on, hold on, Ubia. Dima, am I a phone number? Eh? Mimi, Audia, go love phone and let take a phone or you like me. You don't wind up your lonely body. Did I got Rudy go and never bomb a son's anjibula? Mimi, who ha? General the cuckoo loma pitome. Ain't that so lame at you, I think, Mola? Eh, ha. Lodi, my alum, look to the woo. Ain't that a pianigaza, ballum blue? That's what Melo do my e. Manaja, who are kango to be your son's anjime. Through a pioam la mali, eh? The cuckoo tea on a loma yarum, am I? Eh, I like pian ilum yarrow. Yes, I umamala. ก็นางอาจีนี่ล่ะผู้ประเดบอกอลุโลซ้อบ่นตั๋วพี่รออโปนั่นนี่ยะล่ะเดตามันกะก็ตะจ้าๆลงนี่โหลตะกาพ่นจีรอชาติติติถั่วพี่เมียน้องจูนี่ได้หาจีโกทีนี่ชาๆเมียนละยะเดอะมะลีทีนี้มาเราตะคู่ๆเพชรท้าบ่งยะเดอะมะลีผู้พี่รอหน้ามาจูซ้วยชาตาตะโหลตะลองเยจีโกเมียนละยะเดตูๆเปียวมองนี่ตอลิจ้าตั๋วอ๋อมเหมอะมาไอ้เดวุซอยิงจนสายี้เมนเนาะ อ่ามาไอ้เดวุซอยิงจนสายี้เมนเนาะยีๆงาส่งไปมั้ยย่าเลยอ่ะมาไอ้ฉิงตั้วไอ้บาไอ้หลุไม่ย่าหรอกฮะฉิงหนองไหนก็เลยวนละเดงางาเน่แม่หลุเล่ไม่จีดาอะมะลีเปียวยินเนี่ยจะตึงนี่หนองถ่าล่ะบิถ้าซุฉิงหนองสายี้ดาโหขณะทายส่งเลยเนาะเอ๊ะๆอันนี้หลุเนี่ยเว้ยมะแน่งาหน่าอีโทกะนี้เฉยมาတော့สามูปี้ซี้ตั้วแกบาบิ อาม่าพี่ตุยโกเล่จี้ไล่แต่คาคลัตไทม์มาไอ้เปียวนี่ล่ะกูตุยไล่ยาบาเลยอาม่าอาม่าเอ๊ะเอ๊ะมันน่ะโมเลยเนาะเว้ยอะคันเนี่ยตั้วไอ้ดอกอาม่ากูชินเนี่ยไว้ตรินี่บิบรรณาอีโทบิเลยงาน่ะอีโทดอกเว้ยจนเราแค่น่ะไม่ไล่เอาเว้ยเอ๊ะๆงาแลไอ้เปียวตั้วได้เฮ้นี่ไปติดอกไม่ได้ดอกบ่าวทําไมฉะดอกเว้ยนี่ไอ้ฉิงตั้วไอ้ลิ เอ๊ะจนเราขณะไม่ไล่เอาเหมือนเนาะไอ้นี่น่ะมาတော့โกลาพ้องกันแล็ปท็อปก็ไปไล่ไปไอ้ค้านเนี่ยก็วนตัวมาတော့ดิมันน่ะชินน่ะอีไอ้อย่างกันนี่โน้ตละเจมาတော့โกลาพ้องเตียวสงสารยี้ก็ซะเตียนมาတော့ดิเบี้ยค้านก็ค้านตะกาก็ขับพอๆเข้าไล่แต่คาโกลาพ้องเนี่ยตัดอยู่ดูรอชื่อแม้มิวตาเตียวตะกาลาพ้นไปบาดิมิงลาบากูจนเราอ่ะดีบะค้านมานี่เด้ แม่ไม่มีอ๋อยังมาวนกันป่ะอ๋อโอเคบากูนี่ไปอ่ะมั้ยเลยเค้าเนี่ยเมียเสียเลยตะคู่ชื่อหรอวะโอเคโอเคไอ้เนี่ยวนมาอ๋อวนน่ะบ่าวเค้าเนี่ยจนเราตัวอะยังโหยยี้จิโลอกูรู้กูลาไม่ย่าล่ะวะบากี้สาเมียบาเลยอะคู่ไตค้านโกจนเราอะมาไว้ไล่ตาตะลาไม่ผิดดีกูโอเคไว้ไล่ตากูตีบาได้เค้าเนี่ย ไอ้ไตค้ํามาบาดิผิดแก่เลยสุดาเปียวๆลงยายเปียวๆไปบาครับเนี่ยกูลาพ้องเนี่ยสกาโกจ้าละยะได้คาอนุทาเนี่ยเมียน่ะตะโยตะมีผิดตัวดากูกูลาพ้องตรีทาไม่ได้บาดิอะคู่บาดิผิดนี่จ้าโหลเลยครับเนี่ยจนเราโกจ้าละนี่โหลบาไอ้เนี่ยขณะวนอูเปียโอเคกูไอ้นี่เมียตากะตําบะตะกะกูพ่นไปพี่รอไอ้เนี่ยกูวนไข่น่ะจ้า กูลาพ้องเนี่ยอนุญาตเหยนอกกะนี่ไอ้เนี่ยกูไล่วนตัวบาดิไอ้เนี่ยกูยกได้คาพยาชิคคุณนี่แหละอเมอูเตี่ยวเนี่ยกะละไทม์มาทันพี่รอปฏิเสธนี่แหละอโพอเตี่ยวกูเมียด้วยบาดิอโพก็ใส่ปฏิเสธเองเนี่ยกูลาพ้องก็สู้ซ้านเนี่ยอิจิเนี่ยจีโลนี่บาดิถ้าจนเราอภิเนี่ยไม่บาโอเคครับเนี่ยจนเราน่ะแม้ลาพ้องมาจนเราก็ไม่เสียบาญาติเลิกก็ยงซ้าบ่พี่นี่บาดิอ้าวเรานาบาได้กูอ่ะ มาติหลุมาผิดหลุตาลาไม่ย่าล่ะวะบาผิดหลุเลยตาจีฮอดิโกก็โหบะค้างกะเปเปอะดิไตค้างมาบาผิดแกเลยสู่ราลาไม่ย่าบาอืมอะคู่เปโลดิเมียจုံฤณียาหลุเลยปองยิงจนเราโกฉ่อลั่นนี่หลุบาปาจีเอ็งเวเมสู้ยิงยอมมาเวมาไม่ผิดอ่ะตรีท้าย่าได้กวย ไปเปียวๆไล่ป่ะจนเราย้อมซ้อบ่เปลี่ยนไล่อู้มั้ยจนเราก็คว่นอยู่ป่าวเนาะจนเราเผยก็เปียวๆบาเลยมั้ยโอเคอะกู
爸爸今天过日子，接触这马的怎么样？毛年那个阳光咋地了？好吧的怎么样？大内面贵，因为了把脚马家拿来，底下从南北马外家把拉贵。今朝我妈个谁出来收票了？回来打爸爸的。就个我们表姐了嘛，表大阿表，我表弟母亲了我们爸啦。阿弟在看啊，阿妹都当没媳妇，小妹留他啦，真的叫你比。明星阿来表妈不好不？好个，阿哥个不论有超难的啦嘞。阿弟个哥拉帮啊，就将送两个表表来把嘞。阿弟个嘛罗，阿婆没忙就多少个面对来也把嘞。多多个叔叔娃娃骗你家啦呗。就表来说了个肉，都忙表把呢。年轻这个就是地多也没高么？阿拉讲吧。OK， 谁叫吧？怎么样？我表好。阿里大看半仙嘛，打的要死的，都那么个打通昂呢。单眼打的保镖，打通昂啊！阿里大看我，没嘛就用住你家没手机回来打。大看我肉，都没把你拉回家打。阿里大看我，外屋大中那都里个。年纪大嘛，你得多点大个留点呗。都个男人家嘛，老老的，都男人家嘛，心里的钱，都在他们搞嘛里个，俺你带看嘛，得要听你的呗。OK， 搞嘛里个跑偏的路，表扬嘛，咱们提不表。咱们他家对着嘞，一弄一跑偏的路，咱们都尼马步。OK， 怎么样？搞嘛里个白马老的，咱们提不？是你的那个人有不也所以呢？高丽条小了点的，高丽要么能稍稍嘛变大点的，就这么能安那一组，哎呀个努力加速着，高丽北京变的速度挺厉害，宝贝啊！就这地的路呗，比你车卡流的来地多家的。大同昂阳没话的个阿米潘哦，高马丽呢？阿里高丽个来比多家的路家的，高马丽表那边的哪家嘛？大同昂变要哪个的？谁问咱我高丽代表？大同王啊，阿里在看那嘛，你比着一堆刀，这千里二叔，二姐姐见我你喽，大姐娘挺美丫的嘞。娘说嘞，这王王在奶奶，跑来出奶奶的么地步？谁没我们皮比着，天涯里老里人来住吧嘞？都叫我顶你家着，看那伢嘞，低看你家了不？过大同王也没跑哩个，都拉么你别胡聊吧的。都罗个那嘛，你家哪边？大姨来看到白拉家么嘞？我妈来，她都啊，老理性的，听妈的。OK， 从个人奶奶角落搞的讲一下对嘛？大同王我们对呀不？当然没假呀不？但讲说到嘞，都没把这几个变老的听你家老婆表。大伯妹，你三弟也你老嘛？爱你看那个不能你呀的，但买的家来看他的，这家来背他着，没听家胡报表。你三弟也你妈着，不能啊，这照顾收了喽，一块六级的个，叫家家的。有几里要拉开着，大家给我撇撇回来看。大同王我就在家等你，大哥对来家呀嘞。阿郎啊，牛妹胖嘎皮了，不胖那边。就在家等来家嘞，山那边。我要就那就在家那边。到了啥也不认你家嘞，妙计耶。哦，撇嘛撇啊那边。阿里老板给这个提看我别他给家啦。大同王稍微等你家着，看我要么留家嘞。讲不的也都是个垃圾家的，大伯妹都是个老年人那么好不表，里边文件嘛送咱家的，讲的多少没让别照顾我表，俺不留家的嘞，俺来没来不，可老年人个没送咱们回来家了嘛，还养别多少，就你那个嘞，文表都没搞木嘞，好吧嘞，爸爸姐，今朝路嘞，应该老爷呢，你给咋地没？干么话就比俺我单边买路时间差话嘞？在哭着表情那边 ，OK， 表白个面。干嘛我们教练不让老哥打游戏的？表，所以人家我们专门让人读的玻璃。阿弟在看我读 A 那表演，都没往那读里面稍微歪他点说咯。都在看我随手里拿起来呢。阿刚总阿罗，但阿罗的讲你都那么个可比咯，你咋能念阿刚总没？阿哥在看我都没办三道五出啦，阿弟不要没？这老妈你的话，这老么说我话的，一些养老婆没样啦。
Jangan yau labi nampak jama bosul ada lu emak ajar le. Pernah ni mami, tuka malika papian taro, ini taro tu cakap aku lari jama cai uti mami. Adi lo, awak yang alat tu nama aku kopi lo, ni dah li balik buat apa dia? Okay, bapa bapa ji, aku lo bapa bapa ni tu, jitu mami dia mami kemia. Lu kau bayi mira, awak yang mama mahu ubi dia, jauh cakap aku dia macam kena jalan ya. Jauh demi zonya bapa jemput ayah bu, acara tu kau silo, ni abian aku cai. Tajika senjor biar eh. Bega yang luri terhagai dalu emak apa dia biar. Adi bedan jangu terhalang ti dia biar. Lusa si ramai malu biar. Aku ni luri lepio ba. Okay bapa ji, jangan aku piangkan biar orang kemia. Aku kau le Yesus ni yang piar biar. Tajika jauh bawa Yesus ni dengan turu eh. Okay bapa ji, nama we Yesus itu tapi lagi bawa orang kemia. Aku lama ni yang lain ni mah, entah yang ni kita yang tenai bawa me. Kau mahu bawa ini? Nampak sekolah kuni, cuma sekolah ni. Memang tak kira tanda yang sih satu kuni, ni yang lain sengaja lari ni mah lor. Memang bawa yang tak kena. Entah senjui, pihak ni kita tenai lor, kau mahu apa kebari? Kau lapung ale kau dah tahu aku, nyata nyata ni dah pukul kebari. Aku kau mah lor. Cao lan jin leh mesir awa, tapi me, ni orang labi jor tanya ni maro, tu tu caca pihak awal. Amai terus gua, amai tau pilih deh cie maro, hias lom naik gua pihak tapi, amai tau tengok lom pihak deh luka pedangga, adam ni lagi awal. Tapi alti, adam ni doa kerde pedangga, amai teman itu, awi gua bawa ke babi. Kau dah tahu dia, kau lapun monoma gua nuksa tala, tapi mau, hiu jadi. Jalan jadi ni, wajah kita takkan gani. Abi dah entah kuat pakai yang itu. Menjadi mana pilih aja. Padahal pada rasa sura guru, betul mati cahaya, mati naja robah kamya. Okey, bapak itu dok kamya. Saya sejalan dengan ye. Sebenar bapak ya pihak mansalang kau ni dapat garo. Tiada mabe pisang lu tak kaya bapak kamya. Asal di lepas nasi pihak jari, pada itu dia usir anggo. Atu menjadi tu tinggi bapak kamya. Saya sejalan dengan ye. Jesus itu tinggi barek mian.